မင်္ဂလာပါနော်မင်္ဂလာပါ2026တလပိုင်းလေးကကျေဆိုလိုက်ပြီနော်ကျွန်တော်ရဲ့ညဆုံးကြောင်စိတ်တင်တဲ့ကြောက်တင်တဲ့သားတွေကိုကြောင်မျိုးကြောက်သားတွေကြောက်စီတွေခေါင်းကြောက်တွေကြည်နီးတွေဒါပဲမှော်ပေါ့ဗျာကြောက်ရဲ့အကြီးအသေးဒါလက်တွေ့ကျွန်တော်တင်နှမ်းမှာတင်ရမယ်နော်ဟုတ်ကဲ့ကြောက်မှကြောက်ဝါဒနာပါတဲ့ကဲကြောက်လောပန်းလောင်းလေးတွေကိုဖိတ်ခေါ်လိုက်ပြီနော်2026နော်2026ဟုတ်ကဲ့ကဲကြောက်မှာဒီကြောက်တွေကဘယ်မော်ပေါ့ဗျာဘာဆန်6ဝေခါမော်စီစာကြောက်လေးတွေကတော့အဓိကအခုအတားတန်းလေးတွေကိုကျွန်တော်ဘာဆန်6လေးတွေကိုအရင်အခုကျွန်တော်ရဲ့တင်နေတာတွေကိုတင်ပေးနေပါတယ်ဘာဆန်6မော်ဒါလေးကတော့ဖားကန့်တက်မဲ့ကျွန်တော်ရဲ့တော့ပန်းလောင်းနေနော်ကိုစောဝင်းနိုင်ကိုစောဝင်းနိုင်ဖားကန့်ကိုလောပန်းသွားလုံးမဲ့လောပန်းလောင်းနေပေါ့နော်လောပန်းဖြစ်မဲ့လောပန်းလောင်းနေနော်ဒါတွေကတော့ကဲမန္တလေးဈေးကွက်ကိုပိုင်နိုင်ကျွမ်းကျင်မှဖားကန့်ကိုတက်ရင်ဆုံးရှုံးမှုအားတွေနည်းမှာနော်ကဲတခါတည်းဒီမှာကျွန်တော်တို့မန္တလေးဈေးကွက်ကိုတခါတည်းပဲဒါဘာဆန်ကြောင့်မော်ဒါကမော်စီစာဒီကောင်ဆိုရင်ကျွန်တော်တို့မန္တလေးမှာဘယ်လောက်ထွက်ပြီးသားဈေးကွက်ဘယ်လောက်ရှိတယ်အချိန်မီဘယ်လောက်ရောင်းလို့ရတယ်ဒီကြောက်တွေဆိုရင်ကျွန်တော်တို့ဘာကန့်ရောင်းရင်ကိုဘယ်လိုဝယ်ရမယ်ဆိုဒါတိုင်းတာလို့ရတယ်ပေါ့ဗျာဒီမှာဈေးကွက်နိုင်သွားတဲ့အတွက်ဘာကန့်မှာသွားပြီးတော့ဝယ်လို့ဆုံးရှုံးမှုနည်းတာပေါ့ဟုတ်ကဲ့ကြောက်မကြောက်လေးလာတင်ယူမယ်ဆိုရင်တော့မြိုင်စော်ဝင်းကြောက်စိမ့်တင်တန်းမှာလက်တွေ့ဗျာဒီကြောက်တွေကိုတခါတည်းခင်းပြရောင်းပြထွက်စည်းတွေနဲ့အတိကျကဲတင်တန်းသားတွေလောပန်းတောင်းတွေကဘာမှတ်ရမှာလဲဆိုတော့ကျွန်တော်တို့ဒီမျက်စိအားနဲ့ပေါ့နော်မျက်စိအားနဲ့ဟိုဒီကြောက်ကဟာဆရာစီမှာမန္တလေးကြောက်ဝိုင်းမှာဒီဈေးထွက်တယ်ပေါ့အဲ့ဒါတွေမှတ်ပြီးတော့ကျွန်တော်တို့ကဖြတ်တယ်ဗျာ